တရင်သာဆရာစာရေးဆရာနဲ့ကဗျာဆရာမြမလွတ်လပ်ရေးတိုက်ပွဲဝင်စာဆိုတော်ကြီးဖြစ်သူဆရာကြီးသခင်ကိုတော်မိုင်းဟာဇူလိုင်လ23ရက်1964မှာကွယ်လွန်သွားခဲ့တာအခုဆိုရင်48နှစ်ရှိသွားပါပြီ ကွယ်လွန်ခြင်း48နှစ်ပြည့်ကိုရန်ကုန်တော်ဝင်နှင်းစီစားတောက်ဆိုင်မှာကျင်းပပြုလုပ်ခဲ့ပါတယ်အခမ်းအနားကိုခေဆက်ဆက်တိုက်ပွဲဝင်ကျောင်းသားဟောင်းနေသတင်းစာနဲ့စာရေးဆရာတွေအမှုပညာရှင်တွေနဲ့ပြည်သူလူထုတွေတက်ရောက်လာခဲ့ကြပါတယ်ကိုယ်ကမှတည်တည်ပေါ်ပြီးလို့ပဲဖြစ်ဖြစ်တဲ့အောင်ကြရဲအင်းချမ်းရေးကိုချစ်မြတ်လို့တဲ့ဒီမိုကရေစီကိုချစ်မြတ်လို့တဲ့ဆရာကြီးကိုချစ်မြတ်လို့တဲ့သူတွေအားလုံးကိုလည်းကျွန်တော်ကျေးဇူးတင်ရောပြုတော်ပြုပြတာဒါဆရာကြီးတစ်ခေတ်ကိုမိုင်းတဲ့ဒီလိုလိုနဲ့ဆိုရင်တက်တန်းအကုန်ဝေးပါဆရာကြီးကအခုဒီကြာကြီးလက်ထေကြာရှိနေဆိုရင်တော့မကျွန်တော်တို့အဖူးများတဲ့တော့ပုံပြီးတော့ဆရာကြီးကအသက်ရှင်ကောင်းရှိမယ်လို့ကျွန်တော်လည်းခံစားနေတယ်။ဘုဒ္ဓလည်းကျွန်တော်တို့ရဲ့အဖူးပုံကိုကိုယ့်အဖူးပုံကိုယ့်အိမ်မှာချိန်ရုံနဲ့လည်းအဖမ်းခံရတဲ့ကိစ္စကိုကြံစည်နေရပါပြီ။အဲ့ဒီအဖူးများကိုအခုခင်ဗျားတွေမသိဘူးဆိုတာအဲ့ဒါလည်းကျွန်တော်စမ်းနာပါတယ်။ဒါတော့အဖိုးရဲ့ပုံစံကြီးအဖိုးအကြောင်းကိုပြန်ပြောကြဖို့နိုင်ငံရေးဆောင်ရွက်သူတွေမကပါဘူးလူ့ပညာလောကသူတွေကိုကျွန်တော်မြင့်တာပဲဆိုင်ပါတယ်လူ့ပညာမှာအတန်ထွက်နေတဲ့ကိရိယာစုပါပြည်သူတွေရှိတဲ့ကိုယ့်ရဲ့နေရာမှာသူများတွေအားပေါ့ပြောဟောဘောရူရှာရအောင်လို့ဆိုတာမျိုးပေါ့လူ့ပညာမှာကတစ်ခွက်တော့ဘူးပြီးရုံနဲ့ပြည်သူတွေဆွေးနွေးတော့တာရှိပါတယ်တော်အောင်ဆန်းစုကြည်ကလည်းတဝင်းလွှာပေးပို့ခဲ့ပါတယ်ကျွန်တော်မောင်တူးပါ